စနာပြမှုဖြစ်စဉ်တွေအတွင်းရညွှူရီတပ်ဖွဲ့ဝင်တွေရဲ့ပြစ်ခတ်ဖြုတ်ခွင်းမှုတွေကြောင့်တိတ်ဆုံးခဲ့သူတွေရဲ့အရင်းကို ABB အဖွဲ့ကမှာရင်းစွာဖော်ပြထားပြီးအရေးအတွက်အစမတန်ဖောင်းပွားနေတယ်လို့သတင်းထုတ်ပြန်ခဲ့ကြောင်း AP 16ရဲ့ည7:00နာရီ MRTV သတင်းရဲ့ဖော်ပြချက်အရာတည်ရပါတယ်အဆိုပါဖော်ပြချက်တွင်ရညွှူရီတပ်ဖွဲ့ဝင်တွေရဲ့ပြစ်ခတ်မှုတွေကြောင့်တိတ်ဆုံးခဲ့သူတွေရဲ့ဆင်းကိုလူမှုကွန်ရက်ပေါ်ကအခြေအမြစ်မရှိတဲ့သတင်းတွေသတင်းအမှားတွေကိုအခြေခံကစူးစစ်ထားတဲ့ကိင္ကရံတွေနဲ့ နိုင်ငံရေးခြေစိုက်တရားမဝင်အဖွဲ့အစည်းတခုဖြစ်တဲ့နိုင်ငံရေးကျင်းတော်များကုညီဆော့ချော့ရေးအတင် AAPB ကအမှန်တကယ်တည်ဆုံးခဲ့သူများဆင်းရဲဖြစ်ထုတ်ပြန်လျက်ရှိပြီး၎င်းတို့ရဲ့ထုတ်ပြန်ချက်အရ AP လ55ရင်းနေသည့်တည်ဆုံးသူဟာစုစုပေါင်း826ဦးရှိကြောင်းဖော်ပြထားတယ်လို့ဆိုပါရယ်။လွန်ညွေးတက်ဖွဲ့ဝင်တွေအနေနဲ့ပြစ်ခတ်မှုအတွင်းတည်ဆုံးမှုတွေရှိလာပါကဥပဒေလောက်ထုံးလုံနည်းတွေနဲ့အညီတည်မှုတည်ခင်းဖွင့်ပြီးစနစ်တကျအမှတန်းတင်ဆောင်ရွက်လျက်ရှိတယ်လို့တည်ဆုံးသူအလောင်းတွေကိုမြုံနံတကြိုးပြီးတည်သည့်အထိ လိုရတီများဟုလည်းပံပိုးကူညီဆောင်ရွက်ပေးလျက်ရှိကတေဆုံးသူတိုင်းရဲ့မှုခွင်းဆိုင်ရာမှတ်တမ်းတွေကိုစနစ်တကျထိန်းသိမ်းထားရှိတယ်လို့ဖော်ပြထားပါတယ်။မြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့စနစ်တကျမှတ်တမ်းတင်ထားတဲ့စည်ရင်းတွေရဖေဖော်ဝါရီလ၃ရက်နေ့ကနေဧပြီလ9ရက်နေ့အထိနေပြည်တော်တချင်းကရားကရင်ချင်းစခိုင်းတနင်္လာရေးဘကူမကွေမန္တလေးမွန်ရခိုင်ရန်ကုန်ရှမ်းအေရ၀ီတို့မှတေဆုံးသူစည်ရင်းတွေအနေနဲ့လမ်းပိတ်ဆို့မှုတွေကိုရှင်းလင်းတဲ့ဖြစ်စဉ်တွေမှာ ပြစ်ခတ်မှုကြောင့်တေဆုံးသူ2ဦး၊လုံချုံရိပ်တပ်ဖွဲ့ဝင်တွေကိုရန်ပြစ်တာကြောင့်တုံပြန်ပစ်ခတ်တဲ့ဖြစ်စဉ်မှာတေဆုံးသူ240ဦး၊ဆနာပြပသူအချင်းချင်းရန်ဖြစ်ချင်းအချင်းချင်းတက်ဖြတ်ချင်းကြောင့်တေဆုံးသူ2ဦး၊တရားခံဖမ်းဆီးစဉ်မတော်တဆမှုကြောင့်တေဆုံးသူ2ဦး၊ဆနာပြပသူအချင်းချင်းပြစ်ခတ်မှုကြောင့်တေဆုံးသူ2ဦး၊ဆနာပြရင်ရောဂါဖြင့်တေဆုံးသူ5ဦး၊အခြားနည်းဖြင့်တေဆုံးသူ2ဦးဖြစ်တယ်လို့ဆိုပါရစေ။ ABBB စင်မပေါ်ဝင်တဲ့အချုပ်တော်သူတွေမှာ အမှန်တကယ်ရှိမှရှိအတီးပြုစစ်စေးဖို့နေရလိမ့်စာအဖအမည်ကဲ့သို့သောခိုင်လုံတဲ့အချက်လက်တွေပော်ဝင်မှုမရှိခြင်းတိတ်ဆုံးခဲ့ရတဲ့အကြောင်းရင်းထည့်သွင်းဖြောပြနိုင်ခြင်းမရှိသူတွေအများအပြားပော်ဝင်နေခြင်းတို့အပြင်အပိလ9ရက်နေ့ဗကောဖြစ်စင်မှာညီတိအချက်မှဖြောပြထားခြင်းမရှိဘဲတိတ်ဆုံးသူဟုအတီးမပြုနိုင်သူ86ဦးအဖြစ်အရေးအတွက်အများအပြားထွေသွင်းဖြောပြထားခြင်းကဲ့သို့သောအချက်တွေကိုလည်းတွေးရှိရတာကြောင့် စင်ရင်မှာအဆမတန်ဖုံးဝနေတယ်လို့စစ်စစ်တွေ့ရှိရကြောင်း MRTV သတင်းရေဖော်ပြခဲ့ရာတည်ရပါပါတယ်။